မန္တလေးတိုင်းကစုံမြို့နယ်တွေကလမ်းခုလက်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေတနက်နေ့ဝိုင်းပစ်လို့ဗုဒ္ဓနေ့ကပြန်တော်မူသွားတဲ့ပဲခူးတိုင်းဝင်းနေမိတာယုံကြောင်းတိုက်ဆရာတော်ဗဒ္ဒန္တမူနေတာဘီဝန္တာဟာဆရာနာသိမှုကိုလူသိရှင်ကြားဆန့်ကျင်ကန့်ကွက်ခဲ့တဲ့စာပေကျမ်းငယ်အကျော်အမော်တန်ဃာတော်တစ်ပါးဖြစ်ပါတယ်။တက်တော်88နှစ်ဝါရော58ဝါရှိပြီဖြစ်တဲ့ဝင်းနေမိတာယုံကြောင်းတိုက်ဆရာတော်ရေးသားခဲ့တဲ့ရှင်းနန်းတွေနဲ့စာပေကျမ်းငယ်တွေဟာပရိယတ္တိစာပေကိုလေးလာသင်ယူနေတဲ့မြန်မာနိုင်ငံကတိမ့်နဲ့ချီတဲ့စာသင်သားတန်ဃာတွေမဖြစ်မနေလေးလာဖတ်ရှုရတာကြောင့်ဆရာတော်ဟာဗုဒ္ဓသာသနာအတွက်ကျေးဇူးကြီးတယ်လို့ဆိုနိုင်ပါတယ်။လက်ရှိတိုင်းပြည်ရဲ့အခြေအနေတွေကိုဂျားနေအဖြစ်ခံယူထားတဲ့တန်ဃာတို့ဂျားထဲမှာတော့ဆရာတော်ကြီးပြန်တော်မူသွားတဲ့တရင်ကတုံလုံး6ချားပွဲရာဖြစ်ခဲ့ပါတယ်။နိုင်ငံရေးနဲ့လုံးဝမပတ်သက်ခဲ့တဲ့ဆရာတော်ဟာ2021ဆရာနာသိမ့်မှုကိုကန့်ကွက်ကြောင်းလူသိရှင်ကြားထုတ်ပြန်ခဲ့ပါတယ်။ဆရာနာသိမ့်မှုဟာတိုင်းပြည်နဲ့လူငယ်တွေရဲ့မျောလင်းချက်ကိုရိုက်ချိုးဖျက်ဆီးလိုက်တာလို့ဆရာတော်မူနေတာဘီဝန္တာကဥဆောင်လက်မှတ်ရေးထိုးပြီးအနည်းစုသောအခြားတန်ဃာတွေနဲ့အတူ2021ဖေဖော်ဝါရီလ10ရက်နေ့ကထုတ်ပြန်ခဲ့တာပါဆရာတော်ဟာဆရာနာသိမ့်မှုကိုလက်မခံသူဖြစ်တယ်ဆိုတာသူဟောပြောတဲ့ဒီမိန့်ကြားချက်တစ်ခုကိုကြည့်ရင်လည်းသိတာပါတယ်ဒါကြောင့်မို့လို့နှလုံးသားတွေကိုတရားတွေမရောက်တဲ့အတွက်ကြောင့်မို့လို့ဒါအားလုံးဒီနေ့တွေ့နေကြုံနေရတဲ့အလွန်ဆိုးရတဲ့အခြေအနေကိုအားလုံးပဲတွေ့နေကြုံနေကြရတယ်အကုန်လုံးပဲနှလုံးစိတ်ဝမ်းမအေးချမ်းကြအောင်ဘုန်းကြီးတို့ဆိုရင်နေသာတပလင်ညာကဆိုတာလိုပဲကိုเจ้าကိုနေပြီးတော့ကိုစားလေးကိုချပြီးတော့အေးစီစီနေလို့ရတဲ့အခြေအနေပါပဲဒါပေမဲ့လည်းပဲအပြင်မှာတွေ့ကြုံနေရတဲ့တရားဓမ္မတွေနိုင်ငံသူနိုင်ငံသားတွေတွေ့ကြုံနေရတဲ့ဆင်းရဲဒုက္ခတွေတောကတွေကိုတွေ့ရမြင်ရတဲ့အခါမှာမခံစားနိုင်စိတ်ထဲမှာတော်တော်ကိုပြင်းပြင်းပြပြတောကဝေဒနာခံစားရပါတယ်ဝင်းနေမိတာယုံကြောင်းတိုက်ဆရာတော်ပြန်တော်မူသွားတာဟာဗုဒ္ဓသာသနာနဲ့တိုင်းပြည်အတွက်အများကြီးနှစ်နာဆုံးရှုံးရတယ်လို့လက်ရှိမဟာနာအဖွဲ့ဝင်ဆရာတော်တစ်ပါးဖြစ်တဲ့ဘကိုးမြို့တာမဏေကျော်ကြောင်းတိုက်ဆရာတော်ကအခုလိုမိန့်ပါတယ်သူပြုတဲ့ကျမ်းစာတွေရှင်သန်ကျန်နေပြုလို့သူရှင်းသန်းဆရာတော်ဆိုပြီးတော့အလိုသိနေတာပေါ့နော်။သံဃာတွေအနေနဲ့လည်းပဲသူထူးထူးချွတ်ချွတ်လေးအများကြီးအောင်ခဲ့တာပေါ့။သာဝါတွေအနေနဲ့လည်းပဲဂျခဝိုင်းမှာလည်းသူတာဝန်ကစာချခဲ့တာ။နေပေါင်းများစွာ။နောက်သူကြောင်ဝင်းနေမိတာယုံဆိုပြီးဒီဘက်မှာခွဲထွက်လာပြီးတော့အဲ့ဒီမှာလည်းပဲစာရိချကျန်းစာတွေရေးနေတာပါ။ဗာတင်သားလောကသူရေးတဲ့ကျန်းစာတွေအများကြီးခိုင်ရတာပေါ့နော်။ခုလိုဖြစ်သွားတော့လည်းပဲသာသနာအတွက်အများကြီးလောကအတွက်အများကြီးတိုင်းပြည်အတွက်အများကြီးနည်းနာဆုံးရှုံးရပါတော့မြန်မာနိုင်ငံထေရဝါဒဗုဒ္ဓသာသနာမှာဒုတိယအကြီးဆုံးသောတန်ခါကိုင်းဖြစ်တဲ့ရွှေကျင်ကိုင်းမှာလည်းဘိုလ်လုံးမှုဆောင်တစ်ပါးဖြစ်တဲ့ဆရာတော်မူနေတာဘီဝန်တဟာအခြားသောထေကြီးဝါကြီးဆရာတော်တစ်ပါးနဲ့အတူမန္တလေးမြို့မှာကျင်းပမဲ့ရွှေကျင်ကိုင်းအစည်းအဝေးတက်ဖို့သွားရင်လမ်းခုလတ်မှာစစ်ကောင်စီတပ်ဖွဲ့ရဲ့ပစ်တပ်ချင်းကိုခံခဲ့ရပါတယ်ရန်ကုန်မြို့ကံတုံးသင်ကျောင်းတိုက်ဆရာတော်ပရဏာဂုဏိကာဘိဝန္တာနဲ့အတူဇွန်လ19ရက်မနေ့ပိုင်းကရန်ကုန်ကနေမန္တလေးကိုလေကြောင်းနဲ့ရောက်လာတဲ့ဆရာတော်ဟာဒရဦးလေးစိတ်ကတဆင့်ငဇုံမျိုးကရွာတရွာကိုကားနဲ့အသွာလမ်းမှာတနက်နဲ့ပြစ်ခတ်ခံရတာဖြစ်ပါတယ်။ဆရာတော်ပြစ်ခတ်ခံရတဲ့နေရာဟာမြို့သားငဇုံကားလမ်းပေါ်ကမကြီးရွာနဲ့ကမ္မရွာအနီးမှာလို့သိရပါတယ်။မန္တလေးမြို့အနောက်တောင်ဘက်45မိုင်လောက်အကွာမှာတည်ရှိတဲ့နေရာဖြစ်ပါတယ်။စစ်ကောင်စီဘက်ကတော့ဒီဖြစ်စဉ်နဲ့ပတ်သက်လို့အမျိုးသားညီညွတ်ရေးအစိုးရလက်အောက်ခံကာကွယ်ရေးတပ်ဖွဲ့တွေကမိုင်းဆွဲပစ်ခတ်တိုက်ခိုက်တာကြောင့်ဆိုပြီးလိန်လေထုတ်ပြန်ခဲ့ပါတယ်။မျက်မြင်သက်သက်တူဖြစ်တဲ့ရမောင်းကိုလည်းတော်လှန်ရေးတပ်ဖွဲ့တွေလက်ချက်နဲ့ဆရာတော်ပြန်တော်မူရတာဆိုပြီးဖိအားပေးထွက်ဆိုခိုင်းခဲ့ပါတယ်။ BJP ကြပါသမားကတနက်ခွနချက်နဲ့ဖြစ်သေးရင်တကယ်တော့စစ်ကောင်စီတပ်ဖွဲ့ဝင်တွေဖောကားပေါ်ကနေတနက်နဲ့ဝိုင်းပစ်လို့ဘကိုးဆရာတော်ပြန်တော်မူရတာလို့မျက်မြင်သက်သက်ဖြစ်တဲ့ကံသုံးသင်ကြောင်းတိုက်ဆရာတော်ရဲ့မနေ့ကမိန့်ကြားချက်အပြည့်အစုံကြောင့်စစ်ကောင်စီရဲ့လိန်လေထုတ်ပြန်မှုဟာဘူးပေါ်သလိုပေါ်လွင်သွားခဲ့ပါတယ်။ခင်ဗျားတို့ရင်းဆက်လာကြည့်ပါဗျာ။ဘုန်းကြီးတွေဒီလောက်ရင်းဆက်ရသလားလို့ဟောကားပုံမှာပါတယ်။ရှင်းရှင်းပြောရရင်စစ်ဘူးစစ်သားတွေရင်းဆက်လာကြည့်တာရှင်းများတော့ဗျာ။ဘုန်းကြီးမှတည်လို့ပါကရကလည်းပြိတာတော့ရန်သူကားပြည်သူတို့ပြိပါတယ်ခင်ဗျာသူတို့ကိုယ်ရင်ကုန်ခါ
ကန်တုံးသိန်းကျောင်းနိုင်ဆရာတော်ကြီးကိုလည်းစစ်ကောင်စီတပ်ကမန္တလေးနန်းတွင်စစ်ကြောရေးတဲ့အထိခေါ်ပြီးအချိန်အတန်ကြာစစ်ဆေးခဲ့ပါတယ်။ထေကြီးဝါကြီးဆရာတော်တစ်ပါးဖြစ်လို့ပြန်လို့ပေးလိုက်လို့သာတီလာကုံမြဲမြံတဲ့ဆရာတော်ကြီးရဲ့ဖြစ်စဉ်အမှန်မိန့်ကြားချက်ကိုပြည်သူအများကြားသိခွင့်ရခဲ့တာပါ။ဒီနေရာမှာတာမန်တန်ဃာတော်တစ်ပါးဆိုရင်ပြန်မလွတ်ပေးတော့ပဲဖမ်းဆီးလိုက်တာဒါမှမဟုတ်နှုတ်ပိတ်လိုက်တာမျိုးအထိစစ်တပ်ကကျူးလွန်မှာအသေးချာပဲဖြစ်ပါတယ်။ဝင်းနေမိတယုံကျောင်းတိုင်ဆရာတော်ကြီးရဲ့တပည့်တကာရင်တွေတဲကတူဦးဖြစ်ပြီးလက်ရှိမှာပဲခူးတိုင်အတွင်းစစ်ရေးလှုပ်ရှားနေတဲ့တော်လရင်ခေါင်းဆောင်တူဦးဖြစ်တဲ့ရဲဘော်တင်ဦးကလည်းစစ်တပ်ရဲ့ထုတ်ပြန်ချက်နဲ့ပတ်သက်လို့ဂုလိုပြောပါတယ်။ကျက်ဖက်စစ်ကောင်စီရဲ့တည်တဲ့အတိုင်းပဲလိန်လာပေါ့ဗျာ။ဟိုအဲ့ဘက်မှာကဒီဖြစ်စဉ်ဖြစ်သွားတဲ့အချိန်ထဲမှာဘာထိတွေ့မှုမှလည်းမရှိဘူးလေ။ဘာမှလည်းမဖြစ်တာပဲ။အဲသူတို့လုံယုံလို့စဉ်တိုင်းပါပဲ။အကျန်ဖက်စစ်ကောင်စီကပြည်သူတွေပေါ့နော်။ဟိုသူတို့လုံချိုရေးအကြောင်းပြပြီးတော့ပြန်ပြစ်လိုက်တာပြစ်လိုက်တော့ဒီဖြစ်စဉ်ဖြစ်သွားတာပါเนาะဟိုသူတို့ပြောသူတို့အဲ့ဘက်ကအဖွဲ့အစည်းလည်းဘာမှဆိုင်ပါဘူးဗျလူမှုကွန်ရက်ပေါ်မှာပေါက်ကြလာတဲ့သာသနာ့ဝန်ကြီးဌာနရဲ့အစီရင်ခံစာထဲမှာလည်းဆရာတော်လိုက်ပါလာတဲ့ကားကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကရပ်တန့်ခိုင်းရမှာမရက်ပေးသလိုမမချပဲမောင်းတာကြောင့်ပြစ်ခတ်ခဲ့တာလို့အတည်ပြုထားပါတယ်ဘကုမျိုးကဝင်းနေမိတယုံကျောင်းတိုင်းမှာတော့ဆရာတော်ရဲ့ဇာပနာကိုလာမယ့်28ရက်နေ့မှာကျင်းပဖို့စီစဉ်နေကြပြီးကျောင်းတိုင်းအတွင်းမှာစစ်တပ်ကအရဝတ်တွေနဲ့လုံခြုံရေးတင်းကျပ်ထားတယ်လို့သိရပါဗျ။စစ်ကောင်စီဘက်ကတော့သူတို့ရဲ့သတင်းထုတ်ပြန်မှုဟာကံတုံးသိန်းကျောင်းတိုင်းဆရာတော်မင်းကြားချက်နဲ့ကွဲလွဲနေကြောင်းဒီကနေ့မှဝန်ခံထားပြီးလိုအပ်တဲ့စုံစမ်းစစ်ဆေးအရေးယူမှုတွေဆက်လုပ်သွားမယ်လို့ထုတ်ပြန်ထားပါဗျ။ဖြစ်စဉ်အမှန်ကိုထုတ်ဖော်လိုက်တဲ့ထေကြီးဝါကြီးဆရာတော်တပားရဲ့မင်းကြားချက်ကြောင့်လိန်လယ်ထုတ်ပြန်ခဲ့တာတွေဘူးပေါ်သလိုပေါ်သွားတဲ့စစ်ကောင်စီကတော့ဒီဖြစ်စဉ်မှာရင်မောင်းတဲ့အစီရင်ခံစာရေးတဲ့တိုင်းသာသနာရေးမှူးကိုအပြစ်ပုံချဖို့ကြိုးပမ်းနေပါဗျ။ပိတကတ်သုံးပုံတည်းကနှစ်ပုံကိုအာကုန်ဆောင်ခဲ့ပြီးလက်ရှိတော်လရင်ထိန်ချုပ်နယ်မြေတစ်ခုမှာနေထိုင်တဲ့မန္တလေးမြို့ကဆရာတော်တပါးကတော့ဝိနေမိတယုံကျောင်းတိုက်ဆရာတော်ပြောင်းတော်မူရတာဟာစစ်အာဏာသိမ်းမှုရဲ့အကျိုးဆက်ဖြစ်ပြီးဗုဒ္ဓဘာသာခေါင်းဆောင်တန်ဃာတော်ကြီးတွေအနေနဲ့စစ်ကောင်စီကိုကန့်ကွက်ပြောဆိုသင့်တယ်လို့ကုလိုမိန့်ကြားလိုက်ပါဗျ။ဆရာတော်ကြီးတွေပါဝင်တည်တခုဆရာတော်တို့ဥစေကိန်တို့အပါဝင်ပေါ့ဒီလိုဆရာတော်ကြီးတွေကဒီစစ်အာဏာရှင်ကိုအာဏာသိမ်းဖို့လည်းသူတို့မြောက်ပေးခဲ့တယ်အာဏာသိမ်းပြီးနောက်ပိုင်းမှာလည်းပဲသူတို့ကဆက်လက်ပြီးတော့ထောက်ကအပိနေတာတွေဟာဒီသူလူဒုနဲ့ယထာတလန်တန်တလန်ကြီးဖြစ်နေပါလေဆရာတော်ကြီးလျှောက်တဲ့လမ်းဟာဒါတွေဟာဥစဉ်တို့ဒေါ်လန်ရေးကာလဒေါ်လန်ရေးကာလအလွန်မှာသာသနာတော်အတွက်ပြည်သူတွေကြားမှာသာသနာကြားကြားမှာကြီးမားတဲ့အကျိုးသက်ရောက်မှုတွေဖြစ်လာနိုင်လေဆိုတာဥစဉ်ကတော့တတိပေးခြင်းပါလေဒါကြောင့်ဒီဆရာတော်ကြီးပြောင်းတော်မူခြင်းဟာသာသနာရေးဘက်ကကြည်ရင်ကြီးမားသာသနာတော်အတွက်ကြီးမားတဲ့ဆုံးရှုံးမှုကြီးတစ်ခုဖြစ်တယ်လို့ဆိုနိုင်တယ်လို့တစ်ခုသင်္ကန်းစာအနေနဲ့ယူတဲ့နာကတော့တန်ဃာတော်တွေရောတန်ဃာငယ်တွေရောတန်ဃာကြီးတွေရောဒါဟာမယုံနိုင်ဘူးဆိုတဲ့အာဏာရှင်အုပ်စုမတရားတဲ့ရှင်ယူယူမိုင်းမှာအာဏာသိမ်းလိုက်ခြင်းရဲ့အကျိုးဆက်ကအကျိုးဆက်တစ်ခုပဲလို့လေးလေးနက်နက်သဘောပေါက်တဲ့နေသင်္ကန်းစာယူတဲ့နေလို့ဦးစင်ကတော့ပြောချင်ပါတယ်